တိုင်းတရားအာယုံပြုကြမေဗျာကိုယ်ခန္ဓာရဲ့တည်ရင်အမှန်ကိုနားထောင်ကြမေဗျာဒီနေ့သာသနာတော်နှစ်2558ခုကိုဇာတကဲ1385ခုနှစ်ပြာတူလဇန်4ရက်ကရဏီ2014ခုနှစ်ဇန်နဝါရီလ4ရက်စနေနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးတောင်ဥက္ကလပမြို့စက်တေဆောင်ဥက္ကလပစီလဝဲမဟာမုဏိဓမ္မယုံကြီးအတွင်း၌ဥက္ကလပစီလဝဲဘုရားကြီးနှင့်ရှင်ဟောင်းခွန်စုဘုရားအောင်တော်မူစီတော်သမေရတို့အသက်တော်တင်ကြမြတ်စွာဘုရား၏ကောင်းကျေးဇူးတော်အနန္တကိုအာယုံပြု၍အာမိတ္တဓမ္မနဌာနတော်ပြန်လေးမြတ်ကိုရပူဇော်ကြသည်ဒုက္ခပူဇာမင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကျိုးစားပြုလို့အားထုတ်နေကြတဲ့အခါမှာအမေရဘွယ်ဖြစ်ဖြင့်ဗုဒ္ဓပူဇာဓမ္မပူဇာဖြစ်ဖြင့်ဘောမြတ်ဘွယ်ဖြစ်ဖြင့်ဩကြအတော်အချိန်ကိုစမြတ်တရားတရားတော်အချိန်ကိုစမြတ်တရားအချိန်ကိုစမှန်မှတရားတွေပေါ်ထွက်လာမယ်အချိန်ကစတာကောင်းကောင်းခံနေလို့ရတော့တရားတွေပျောက်ကုန်မယ်တရားတွေရှုံးကုန်မယ်အဲဟာအချိန်ကိုစမြတ်တရားဝေယဓမ္မသင်္ခါရအပမဒိနသမ္ပါဒိဋ္ဌဘေခွေပြိပလိဘခြေတခြေသမီးတို့သင်္ခါရအကြောင်းလေးတံပြုစည်းမှန်သည့်ယုံနံတရားဤနှပါတို့ဖြင့်ဝေယဓမ္မဖြစ်ပြီးကပျက်စီးရခြင်းသဘောရှိကြလေကုန်၏ဝေယဓမ္မဖြစ်ပြီးကပျက်စီးရခြင်းသဘောရှိကြကုန်သည်ဖြစ်ပေတဲ့အရာမြတ်မခိုင်မြဲကြလေကောတတမထုကြောင့်တတမတို့ရာကဒုံမေတရားချေခင်းစီကောင်းဝင်တဲ့တင်ချေတတင်ချေသမီးတို့သည်အပမရေနာမမေမလျောမပေါ်မဆာတိကျွာနုကြအပမဒခေါ်တဲ့တရားဖြင့်ကတဗပိစာနိတိတ်ကသုံးသွဲပြုပွဲကိစ္စဟူသမျှတို့ကိုတံပါလေးချအချိန်ကိုစမြတ်တရားဟုကောင်းမှုတော်အောင်ဆောက်ဆောင်ကကောင်းစွာမတွေ့ပြီးပြည့်စုံရစေကုန်ရတည်းပြည်ကသုံးပုံတို့ရဲ့အနှစ်ချုပ်ဒေသနာစကားပေါ်ကြဟောရဓမ္မသင်္ခါရအပမရိနသံပါတိထဘုရားဓမ္မသင်္ခါရကတတိလက်ထက်မှာပြည့်ရတဲ့အပြည့်နဲ့ကိလေသာလက်ထက်ပြည့်ရတဲ့အပြည့်ပဲကွာတာပါခန္ဓာကြီးကဖြစ်ပြဲဖြစ်ပြဲနဲ့အများကြီးပြောင်းလဲနေပါတယ်အဲဒီပြောင်းလဲနေတဲ့ဖြစ်ပြဲနေတဲ့အရာတွေကပမာရလက်ထက်မှာဖြစ်ပြဲနေရတာရဲ့တတိလက်ထမှာဖြက်ပြက်နေရတာရဲ့ရလတ်ချက်မတူကြပါဘူးပမာရလက်ထဖြက်ပြက်နေရတာလည်းရတော့အရှင်ကကိုယ်စားတာခံနေရတာပဲတတိလက်ထဖြက်ပြက်နေရတာကတော့အချိန်ကိုကိုယ်ကစားနေတဲ့သဘောပါသေပင်ရတဲ့ယုံနာခန္ဓာမှလည်းဘယ်ခန္ဓာမှမခိုင်မြဲတဲ့အတွက်ကန္တရှင်စီရင်ပြတ်မှာပဲဘယ်စက်ကရိယာလေးမှထိမ့်တာလို့မရဘယ်နိဗ္ဗာန်လေးမှယက်ထားလို့မရပြတ်မှာပဲဘယ်အရာမှမခိုင်မြဲပါဘူးအဲဒီမှာတတိလွတ်သွားလို့ပမာဒဝန်လိုက်ပမာဒဆိုကိလေသာတွေဝန်လာမှာပေါ့ကိလေသာဝန်လာရင်ကပြောတဲ့အတိုင်း
ဖြစ်ပြီးပြည့်နေကြတဲ့အပြည့်တည်းအားလုံးဟာသူတို့ကလူအပေါ်တိုက်စီးပြီးတော့မှအနိုင်ကျင့်နေတဲ့သဘောပဲဖြစ်မယ်အရှင်ကကိုယ်ကိုပြန်စားနေတဲ့သဘောသာဖြစ်မယ်အပမရိနသံဘာရိထအပမရစေအရှင်မဖြစ်ပေါ်တတိဆွေဆွေမြင်းမြဲကြိုက်ပြီးတော့ညာပေါ်အောင်ပေါ်တော့လို့စာပေါ်အောင်ပေါ်နေမယ်ဆိုရင်တော့ကိုကအချိန်ကိုနိုင်နေနေနေနဲ့စားနေရပဲဖြစ်မယ်မြတ်စွာဘုရားဆိုတာလောကဓမ္မလိုအပ်လို့ပေါ်ပေါလာတာပါတကယ်ကိုလိုအပ်လို့ပေါ်လာတာဘဝမှာပြင်မကြီးရရှိတာဟိုးဒုက္ခနဲ့ဖြစ်နေတာဆင်းရဲခြင်းနဲ့ပူလောင်ခြင်းဆင်းရဲခြင်းပူလောင်ခြင်းဆိုတဲ့ဘဝရဲ့အတိုက်အခံပြင်ပကြီးရှိနေပါတယ်အစမရှိတဲ့တန်တရားကစပါခဲ့တာဆိုတော့သဘာလဲအလွန်ရင့်ကြလာပါပြီအစမရှိတဲ့တန်တရားကစပါတာဆိုတော့ဒီဘဝမွေးဖွားတဲ့နေကစပါရောပေါ်ရဒုက္ခကိတ္တသရအရာစကားနဲ့ပြောရင်တော့ပြတ်၍ပေါ့ငါလျင်ကြောပြောသလိုပြတ်၍ပြတ်၍ကြီးရမွေးကလေးရပါခဲ့တာဆိုတော့ဘဝဟာငြင်းငြင်းနေတော့မရပါဘူးလုံးပါပါပဲငါလျင်ကြောကြီးနဲ့တူရဲ့ဒုက္ခကိတ္တပြတ်၍ကြီးရှိနေတဲ့အတွက်ခန္ဓာကြီးဟာလှုပ်မယ်လှုပ်မယ်ခါချမယ်တဏှာဖြင့်ဒုက္ခကိရိတာကကြာနှကောင်လူခန္ဓာမှာကြာနှကောင်မင်းစားထားတယ်ဒုက္ခကကြာတယ်ဗောကိရိတာကကြာတယ်ဗောကြာနှကောင်မင်းထားပါတယ်ဒုက္ခကိရိတာအထက်ကိုညာနဲ့မတက်ရောက်နိုင်ရင်ဒုက္ခကိရိတာအောက်မှာပဲနေရမှာပါဒုက္ခကိရိတာအောက်မှာနေရရင်ဘာလို့ပဲဆန်ရှာလဲဘာလို့ပြစ်ရှိရှာလဲဘာလို့အယောင်ပဲလှုပ်လိုက်စသည်မေးရင်ဇာဝနေရဲ့အတွက်ကြီးပဲဖြစ်မှာပါဇာဝနေရဲ့အတွက်လုံနေရတာပါဇာဝနေရလို့ပန်းနိုင်မဟုတ်ပါဘူးဇာဝနေရဲ့အထက်မှာပန်းနိုင်ရှိပါတယ်ဓမ္မဒုက္ခကိရိသာအပေါ်မှာအနာယောလုံးမနိုင်တဲ့ဓမ္မအဲဒီကိုမရောက်ပဲနဲ့ဇာဝနေရလောက်တဲ့ပန်းတိုင်ထားနေကြမယ်ဆိုရင်ဒုက္ခကိလေသာကြာနှကောင်အစာကျွေးနေတာပါနေရတာကကိုယ်မှဒုက္ခအောက်မှနေရတာနေရတာကကိုယ်မှကိလေသာအောက်မှနေရတာကြာနှကောင်အစာကျွေးနေရတယ်ကိုယ်အစာကျွေးတဲ့ကြာနှကောင်ကနောက်ဆုံးကိုယ်ပြန်ဖိတ်တတ်မဲ့ကြားရည်ကြီးဖြစ်နေပါတယ်ကိုယ်ခန္ဓာမှာမွေးစားတဲ့ကြာနှကောင်ကနောက်ဆုံးကိုယ်ပြန်ကတ်တတ်မယ်ကြားနေပါစဉ်းစားကြည့်တမိဘဖြစ်เสียရည်ဒီပေါ်ဗျာတတိယပြင်ဒုက္ခကိလေသာဝအမိုက်ပုံကြီးနှစ်ပုံလို့လည်းပြောလို့ရပါတယ်ဒုက္ခလည်းပါအမိုက်ပုံကြီးနှစ်ပုံရှိတယ်လေဒုက္ခကအမိုက်ပုံတစ်ပုံဒုက္ခကအမိုက်ပုံတစ်ပုံကိလေသာကအမိုက်ပုံတစ်ပုံမပေါ်ရင်မပေါ်ရှိပါလိမ့်အဘောဓာဖြစ်တဲ့ကောင်းမှုတရားယန္နာကိုပဲရအောင်မယုံနိုင်ဘူးဆိုရင်ရွှေရှိတယ်ပဲပြောပြောငွေရှိတယ်ပဲပြောပြောဘာတွေရှိတယ်ပဲပြောပြောရှိသမျှအလုံးကိုအမိုက်ပုံနှစ်ပုံထဲအကုန်ပြစ်လိုက်ရမှာပါဒုက္ခအမိုက်ပုံထဲအကုန်ပြစ်လိုက်ရမှာကိလေသာအမိုက်ပုံတဲ့အကုန်ပြည့်လဲရမှာအမိုက်ပုံကြီးနှစ်ပုံဒီကွာအမိုက်ပုံကြီးပဲအဲ့ဒီတည်းကအဖို့တန်တရားရတော့လိမ္မာပန်းနဲ့ကျွမ်းကျင်စွာနဲ့တရားအောင်ယူကြပါဗျာဆောင်းဝန်တို့တည်းမှာမင်းတို့စောစောတို့ညာတို့စသည်ကောင်းမြတ်သွားတဲ့အခါအမိုက်ပုံရှိတဲ့နေရာအမိုက်ပုံရှိတဲ့နေရာသူကပြအမိုက်ပုံရှိတဲ့နေရာပေါ့တချို့လူ2ယောက်စာ3ယောက်စာ1ယောက်စာ2ယောက်စာပြရတဲ့ကြည့်ဗျ
သူတို့ဘာလုံးနေလဲသူတို့မှာပါပါလဲရှိတဲ့တော့ဒုက္ခပါတယ်ဒုက္ခချောင်းပါတယ်လွယ်အေးလွယ်ထားတယ်ဒုက္ခနဲ့မလိုအပ်တာတွေပေးပယ်ထုတ်ဒုက္ခနဲ့လိုအပ်တာတွေဆွဲယူလွယ်အေးတဲ့တဲ့အမတ်ဖြစ်တဲ့လူတွေကတော့မဖြစ်တော့လို့အာလေးအပြည့်ဆောင်းလိုက်တာပါပြစ်လိုက်တာပါအဲ့တော့ကြံကြံပန်းပန်းသုံးလို့ဖြစ်တာကြီးရှာပြီးတော့အိတ်ထဲထဲထဲလူလည်းရှိတယ်ဗျာသုံးမဖြစ်လို့ဆွန့်ပစ်ထားတဲ့အမိုက်တဲကနေပြီးတော့သုံးလို့ဖြစ်နိုင်တဲ့အရာတွေကိုဒုံနဲ့ဆွဲယူအိတ်ထဲထဲဘာတွေထဲလက်ရှိတယ်တော့ဘလစတိအိတ်တွေထဲတယ်ပလင်ခွန်ဒီထဲတယ်စန့်စင်ပြီးရောင်းပိုက်ဆံရောက်မှာဘို့ဗျသူအမိုက်ပုံတဲ့ပိုက်ဆံရှားနေတာပါဗျရှားတတ်တော့လေရတာပါပဲဗျဘုရားလည်းအဲ့ဒါပဲဒုက္ခကိလေသာဆိုတဲ့အမိုက်ပုံကြီးဗျဘုနာအပမရတတိဒုတ်တချောင်းခြင်တာပါပညာဆိုရဲမျက်လုံးတိတိကျကျပညာမျက်လုံးနဲ့ကြည့်ပါတရားတရားလွယ်ရင်လည်းလွယ်ထားပါအမဲပုံတက်မှာသုံးလို့ဖြစ်တာဒီကောက်မလို့ပါတတိစတုတ်တစ်ချောင်းနဲ့မလိုအပ်တဲ့အရာမလိုအပ်တာဘာလဲဆိုတော့ပမာရတကားပုဂ္ဂဝန်လာတဲ့ကိလေသာတွေပေါ့ဗျာတန်ရောစဉ်ဆိုတာလေကိလေသာပါပဲဗျာကိလေသာတန်ရောစဉ်ကြီးပုထုဇဉ်ဆိုတော့ဖြစ်ပါပါပဲပုထုဇဉ်လို့ဖြစ်လို့ကိလေသာတန်ရောစဉ်မကင်းသေးပါဘူးဟာဟာပုထုဇဉ်ဖြစ်နေတဲ့အတွက်သီတာစုအပေါ်မှာရောဇေဝဥစ္စာအပေါ်မှာရောတန်ရောစဉ်မကင်းသေးပါဘူးစေရဏနာလက်ခံပါမှန်နေတာလေသောတောတန်ရိုးရှင်ကိရတာဘာမှတုံးလို့ရတာမဟုတ်ဘူးသူကဒါနလုပ်ပေးတဲ့တရားလည်းမဟုတ်ဘူးသီလသမာဓိပညာတိက္ခာတောင်းမှဖြည့်ပေးတဲ့တရားလည်းမဟုတ်ဘူးကုသိုလ်ကောင်းမှုတွေကိုဖြစ်လို့ဖြစ်စီကံကတားမြစ်တဲ့ပိတ်ဆို့တဲ့တရားများသာဖြစ်တယ်အဲအောင်တတိယကိရတာနိုင်တော်ဘူးဗျာကိလေသာနိုင်တော်တတိတုံနဲ့သာယောဇဉ်ကိလေသာတွေပေးဖဲကြတယ်တတိတာကောင်းပါစေရပေးဖဲတတိတုံနဲ့သုံးလို့ဖြစ်တာတွေဆွဲယူပါရီရှိလေလူဘုရားထဲမှာအမိုက်ပုံဆိုပြီးအထင်မသေးပါနဲ့ဖိုးတန်တွေအများကြီးရှိပါတယ်ဘာဖြစ်လို့လဲဆိုတော့ဘုဒ္ဓသာသနာအနေမြေဖြစ်နေလို့ပါရတနာကျော်ကြီးဖြစ်နေလို့ပါမင်္ဂလာအနေမြေဖြစ်နေလို့ပါအဖို့တာနေရှိတယ်ဗျအဲဒါဒီကိုတတိတုံနဲ့ဆွဲယူဟဲ့ဒီသားစုကြည့်တာဒါနဖြည့်အောင်ကြည့်ဒါနဖြည့်အောင်ကြည့်ဟေးတန်တရားတကွေခဏတွေ့တာအမတ်တမဲမလုံနဲ့သူတို့အကြောင်းပြုကောင်းမှုရအောင်ယူနာတတိတုံနဲ့ဆွဲယူတာသူကိုယ်လည်းကုသိုလ်ရအောင်ကိုလိုက်ပါကွာကိုလည်းပဲဒုက္ခကိရတာနဲ့နေရတဲ့သနာစီရလူတယောက်ပါသူလည်းပဲဒုက္ခကိရတာနဲ့နေရတဲ့သနာစီရလူပါသူလည်းပဲကုသိုလ်ရအောင်ကိုပေးပါကိုလည်းပဲသူ့အကြောင်းပြုကောင်းမှုရအောင်တော့မျက်စိမပြတ်ပါစေနဲ့ပညာမျက်လုံးဖွင့်တတိတုံနဲ့ဆွဲယူဒါနတွေနေရရလေရပိသမြဒါနဖြစ်အောင်ယူလို့ရလေရခန္ဓာကိစ္စဆောင်ရသမြသီလသမာဓိဝိပဿနာတိက္ခာ၃ပါးပေါင်းဝင်အောင်လုပ်လို့ရလေရဟေးဈေးဝယ်တာဘုရားခါပြီးဒါနဖြစ်အောင်ပြီးဟဲ့ဒါတရားလွယ်ထဲထဲဒါတရားလွယ်ထဲထဲတတိတုံနဲ့ကိလေသာတန်ရိုးစဉ်ပေးဖက်တတိတုံနဲ့အဖို့တန်ဒါနဆွဲယူဒါတရားလွယ်ထဲထဲထဲ
အဲ့လိုသာထဲ့နေလို့ရတော့ဗျာဒီခန္ဓာမှာအဖို့ဒဏ်နေရတော့ဒီနေ့ဒီနေ့အများကြီးရမှာပေါ့ဗျာမယူလို့သာပါဗျာယူမယ်ဆိုရင်ရတနာကျော်ကြီးပဲဗျာသာဝတိရည်တွေထဲမှာလည်းအတိဒုက္ခကံထားပါဗျာပေါ်လုံးလို့ကုသိုလ်ရခဲ့တယ်စီပွားရေးထဲမှာလည်းအတိဒုက္ခကံထားပါဗျာကုသိုလ်ရခွင့်နဲ့များလွန်းလို့ပါဗျာလူမျိုးရေးကိစ္စတွေထဲမှာလည်းတတိထုတ်တာကြင်တာပါဗျာရောက်ွက်တယ်အများကြီးပါဒါကြောင့်တတိထုတ်တစ်ချောင်းနဲ့မလိုအပ်တာတွေပေးဖဲလိုအပ်တာတွေဆွဲယူတရားတရားတွေထဲထဲဒီနေ့တည်းအများကြီးရမှာဗျာဒါကြောင့်ဒုက္ခကိလေသာအမိုက်ပုံကြီးနှစ်ပုံလို့လည်းပြောလို့ရပါတယ်လူဘုရားဗာရီရှိတယ်လို့ပဲပြောပြောနောက်ဆုံးအမိုက်ပုံထဲထွက်လိုက်ရမှာ ड़ी ဒုက္ခအမိုက်ပုံထဲမှာထွက်လိုက်ရမှာ ड़ी ကိလေသာအမိုက်ပုံထဲမှာထွက်လိုက်ရမှာ ड़ी အဲ့ဒါဒီကိုအနာယုဏနာကကောင်းမှုဆိုတဲ့တရားပဲရှိတာအဲ့ဒီကောင်းမှုတရားရရှိရဲ့အတွက်လမ်းညွန်ဖို့မြတ်ဗုဒ္ဓပေါ်လာခြင်းပါဗျာကုတ္တကုတ္တဆိုနိုင်ငံကြလမ်းမှာဘို့လည်းမဟုတ်ပါဘူးဒီပြင်းမျိုးလမ်းမှာဘို့လည်းမဟုတ်ပါဘူးကုက္ခာနာမှာအာလောရနိုင်ပါလေယရနာရောဘုကကုက္ခာနာမှာသောတမြကောင်းမှုတွေယူရတဲ့လောက်ရနိုင်ပါလေဒါကြောင့်များစွာဒုက္ခရှိနေကြရဲ့ဒုက္ခအမှန်လောဘယံလံညံဗုဒ္ဓပေါ်လာတိဒုက္ခကိုကိလေသာအကျိုးကြံထားတာကိုဗျကိလေသာအကျိုးကိုမဖြေသည်မမလျှော့သည်မဒုက္ခကတင်းခံထားနေဗျကိလေသာအကျိုးလျှော့ပြမဖြုတ်ပြမဖြေပြမဒိက္ခတုံးမဆောင်အားနဲ့လျှော့ပြီးဖြေပြီးပြုတ်ပေးမှသာဒုက္ခရောမှာအဲ့လိုဒုက္ခလွယ်ချောင်းတရားကောင်းနေနိမန္လာမှာတိကြပါစီတော့လို့သဗ္ဗညုတဉာဏ်ရှင်မြတ်ဗုဒ္ဓဟာလမ်းမှာပြန်ပြတော်မူခဲ့တာပါပြန်ပြဖို့အတွက်လည်းပဲလောကသမားပွင့်ထောပေါ်ပေါက်တော်မူခဲ့တာပါသတ္တဝါတွေအတွက်ပဲတရားပွင့်ခဲ့တာပါသတ္တဝါတွေသမားမိမိတို့လည်းပါရပါလေကိုယ်အတွက်သာဆိုသူမိသားရှင်ရဲ့တဲ့ဘဝကဒိဗ္ဗံကူးခိုင်းပြီးပြီပဲဗျအများအတွက်ဆိုပြီးတော့နောက်တဲ့လေးအတင်ချင်းလေးကပါတသိဒါတော်နိယတဗျာတိယူပြီးပါမှာပါဒီပါရှင်ရတဲ့အများကြီးအများအတွက်ဆိုသူပါရမီဖြည့်ပြီးဘုရားအဖြစ်ကိုရအောင်ယူခဲ့တာအများအတွက်လံကောင်းလမ်းမှာညွန်ပြဖို့သတ္တဝါတွေဘုရားရှင်မြင်တာကသနာစရာကြီးမြင်နေတယ်ဗျရှိရှိတဲ့လူမြင်လဲကြည့်လဲသနာစီရလည်းပဲမြင်တာပဲငွေရှိတဲ့လူကြည့်တော့လဲသနာစီရလည်းပဲမြင်တာပဲဘယ်သူကြည့်လဲကြည့်တော့ဩသူလည်းဒုက္ခဒုက္ခထမ်းလို့ပဲသူလည်းကိလေသာဒုက္ခထမ်းလို့ပဲဒီထုတ်ကြီးတွေနဲ့အပယ်ကိုလည်းမရောက်ဘူးမပြောနိုင်သေးဘူးမရှိမဆန်ကြီးတွေဒုက္ခရောက်နေသေးတယ်သနာစီရကြည့်မြင်ပါလေများစွာဒုက္ခရှိနေကြ၍ဒုက္ခအမှန်လွတ်ဖို့ရန်လမ်းညွန်ဗုဒ္ဓပေါ်လာသည်ဒုက္ခဖြစ်ခြင်းသမျှမဖြစ်ရဘဲလွဲရမြင်မှုဖြစ်ဖို့ဧကံအကြောင်းမှန်လမ်းညွန်ဗုဒ္ဓပေါ်လာသည်ဖြစ်ခြင်းနိုင်ဖြစ်တာမဟုတ်ပါဘူးဖြစ်နာလောက်တဲ့အကြောင်းရှိမှဖြစ်လို့ရတာပါဒီမှာလမ်းမှာဖြစ်နိုင်ကြောင်းကောင်းတဲ့စွာအားပြည့်စုံတဲ့အရာတွေဖြစ်နိုင်ကြောင်းလမ်းကောင်းလမ်းမှာညွှန်ပြပေးဖို့ဆိုပြီးတော့ရဗုဒ္ဓပွန်ထောပေါ်ပေါက်တော်မူတာပုထုဇဉ်တတ္တဝါကြီးရဲ့သဘာဝကအကြောင်းနဲ့အကျိုးဆိုရင်အကြောင်းကိုရှင်းစစ်ခြင်းနဲ့အကျိုးဆိုတိုးတိုးပြီးတော့တောင်းခြင်းနဲ့ဒါပုထုဇဉ်ရဲ့ဖြစ်တဲ့သဘာဝဒါကိလေသာကြောင့်ပါ။အကြောင်းဆိုရင်ဈေးဆစ်ခြင်းတည်းများလုံးလည်းလျှော့ပါအောင်။များလုံးလည်းလျှော့ပါအောင်ဈေးဝယ်တယ်လို့ပေါ့ဗျာ။ဈေးဝယ်တယ်လို့ပဲ။ဈ
ေတဲ့ဆေးလို့ရတယ်နဲ့ဆေးကျင်တာပဲသံတားကြောင့်အကြောင်းတရားလည်းထို့ဒီပဲဈေးဆေးလို့ရတယ်နဲ့ဆေးကျင်တာပဲအကျိုးကြတော့တိုးတိုးပြီးတော့တောင်းကျင်တယ်ဗျနဲတယ်နဲနဲ့တိုးပြပါဦးဟမ်နဲနဲ့နဲနေပါလေတိုးပြပါဦးတိုးတိုးပြီးတော့တောင်းကျင်တယ်ခုတူကိုနဲနဲ့လှုပ်ပြီးနဲနဲ့လေးလှုပ်ပြီးတော့ဆုလဲအများကြီးတောင်းကျင်တယ်ဘုရားရှင်ဖြစ်တဲ့တဘာဝအကြောင်းနဲ့အကျိုးတိုက်တာမကြည့်ဘူးအကြောင်းနဲ့အကျိုးချင်းချင်းမကြည့်ဘူး။ဟောဒီလောက်လို့ချင်းဒီလောက်တော့လို့ရမှာ။မြတ်စွာဘုရားပဲကြည်ပါ။ဘုရားဖြစ်ချင်တော့အကြောင်းနေဟာတကယ်အလွန်ကြီးမားမြတ်ပြားလာတဲ့အနန္တစွမ်းအားပါရမီများကိုဖြည့်ခဲ့ရတာ။ပါရမီကောင်းဖို့နဲ့ရလက်ပြည့်တဲ့တပ္ပိညုတဉာဏ်ကျိုးတိုက်တာကြည့်။နိုင်ချင်းကြည့်ဟေ့အကောင်းဆုံးလိုခြင်းအကောင်းဆုံးအကြောင်းနံပါတ်ကုန်အကုန်မြင်ရမှာကွာဒီလိုပေါ်ရဘုရုရှင်ကနံပါတ်ကုန်မလုပ်ခြင်းဘူးရအချိုးတော့အများကြီးလိုချင်တာရအကြောင်းကြတော့ရှော့ခြင်းနဲ့အချိုးကြတော့တိုးတိုးတောင်းခြင်းနဲ့ဒါနိလမမှန်ဘူးတဲ့ဒါရောက်ဖြစ်ခြင်းတမယမဖြစ်ရပဲလွဲရမြဲမို့ဖြစ်ဖို့ဤကံအကြောင်းမှန်လန်းညွန်ဗုဒ္ဓပေါ်လာတိ။ရတကယ်ရေတကယ်ပြီးတွင်ကဲတင်မိသူမရှိမှု၍အပုကင်းလိုကိုကိုကိုသာကဲဖို့ရမြတ်စွာဗုဒ္ဓပေါ်လာတိ။မြတ်စွာဘုရားကအဲစိတ်သားတို့စိတ်သမီးတို့စိတ်ချိတ်တာနေကြစိတ်ချိတ်တာနေကြငါဘုရားလွယ်ဆွဲကယ်မယ်နော်ရောက်လို့ရရအောင်ငါဘုရားကဲပင်းမယ်ကဲပင်းမယ်အဲ့လိုအာမမခံပါဘူးဗျာကဲရမှာကိုဟာကိုကဲကြမြတ်ဗုဒ္ဓကကိုဟာကိုကဲပုံနီးစနစ်တွေကိုမိမာလမ်းမှာညွှန်ပြပေးမယ်ဘုရားကကဲတင်ခြင်းဝါဒမဟုတ်ပါဘူးဗျာဖန်ဆင်းခြင်းဝါဒလည်းမဟုတ်ပါဘူးဗျာကိုအားကိုကိုကိုထကိုယူကိုစားအကိုတုံးရမှာပါကိုအားတုံးတဲ့အခါမိမလမ်းမှာတုံးနိုင်ဖို့ရတဲ့အတွက်မြတ်စွာဘုရားကလက်ညွှန်ပေးတာပါတကယ်အရေးတကယ်ဘေးတွင်ကဲတင်မိသူမရှိမှု၍အပုကင်းလိုကိုကိုကိုသာကဲဖို့ရမြတ်စွာဘုရားပေါ်လာသည်ကိုဟာကိုမိမလမ်းမှာကဲရဖို့ဆိုပြီးကဲတင်ပုံနီးစနစ်တွေကိုညွှန်ပြပေးဖို့ရအတွက်မြတ်စွာဘုရားပွန်တွန်းပေါ်ပေါက်တော်မူလာခဲ့တာမိမာလာမှာတည်ဖို့လေသာမန်ညွတ်တဲ့ဉာဏ်တော်ကြီးရာကြီးအတွက်ပါရမီတွေကိုတစ်ခုမှရှင်းမရှင်းဘူးနော်ဗေဒပစ္စည်းတွေအလုံးစိုက်ရမယ်နော်ဟေးဘယင်စည်းစိမ်တထေးစည်းစိမ်အများသူမှာသတ္တဝါတွေအလုံးခင်တော်လာတဲ့စည်းစိမ်တွေအလုံးစိုက်ရမယ်နော်ရာတယ်ရာတယ်ဆွမ်းနိုင်တယ်ဆွမ်းနိုင်တယ်ဟောမတ္တပညုတရွှေဉဏ်တော်ကြီးလေအဲ့ဒါကြီးရဖို့တန်ပါတယ်ဆွမ်းနာပါတယ်ဒါဒီမကတိဘူးနော်ဣစ္ဆတကန္နာအစိအပိုင်းနေဆွမ်းနိုင်ရမယ်နိနာခံရမယ်နော်ခန္ဓာအစိအပိုင်းတစ်ခုမှတွေ့တယ်မမလို့မဖြစ်ဘူးနော်ရတယ်ရတယ်ဆွမ်းနိုင်တယ်ဆွမ်းနိုင်တဲ့ဟောမတ္တပညုတရွှေဉဏ်တော်ကြီးလေတန်တယ်တန်တယ်တန်တယ်ဆွပင်းမဲ့နိနာခံပင်းမဲ့အဲတဘောနှစ်ဘောမကဘူးနော်ကဘာရဲ့ကြာကြီးတော့ဘဝရည်လို့မရဘူးလေရမ်းချင်ရတယ်ရတယ်သဗ္ဗညုတရှင်ဉာဏ်တော်ကြီးရဲ့တတ္တဝအများအတွက်လမ်းညွှန်ပေးရမှာကဲတင်ပေးရမှာကဲတင်ကြောင်းကဲတင်နိုင်ကြောင်းဒီလမ်းကောင်းနဲ့လမ်းညွှန်ပေးရမှာတံပါလေးတံပါလေးအသက်ကိုပါဆောင်ရလိမ့်မယ်နော်တဘဝနှစ်ဘဝမကဘူးတော့ဘဝများစွာကဘာပေါင်းမြောင်များစွာတော့ရပါလေရပါလေဆွမ်းနိုင်ပါလေတခုမှရင်းမရှိဘူးနော်အဲဗိဓာပစ္စည်းလောက်ဆန်းရရင်တော့ဘောနောက်ပြဆုံးတော့ဣဇ္ဇတကနာအစီပိုင်းဆွန့်လွတ်နဲ့နာခံရပြီးတော့လောက်ပြီးဘယ်နဲ့အသေးခံရမယ်ဆိုတော့လွန်လွန်းနေဒါကြီးတော့လျှော့ပေးပါအာမလုပ်ဘူးနော်ဘုရားအလောင်းတော့မလုပ်ဘူးနေပေးတာနေပေးတာကိုလိုချင်တဲ့ပန်းနံရောက်ချင်းထိုက်တန်တဲ့အကြောင်းပေါ့မိမလာမှာစိုက်တော့ပြပါဆိုတော့
นี่ไปล่ะบายะอัตตะก็บาสร้างละอเนนะขันละเลยจ้ะพออเมียสอบาเลยจ้ะถ้าอย่างตะแกเอยี้ตะแกไปด้วยแกติมิตุไม่ရှိหมู่เยဟုတ်แท้ตะแกเอยี้จ้ะบ่ต้องมาเกยหรอกเนาะသာသမီတွေကဆင်းရဲတွေအပူတွေနဲ့ရင်ဆိုင်လာရတဲ့အခါကျတော့အဖေများကင်မလာလို့အဖေကိုကြည့်လိုက်တော့အဖေလည်းတတ်နိုင်ပါဘူးတဲ့အမေများလာကင်မလာလို့အမေကိုမော်ကြည့်တော့လည်းအမေလည်းတတ်နိုင်ပါဘူးတဲ့ကြမိဘဒီမှာဒုက္ခကိလေသာမရှုံနိုင်မရှိနိုင်ဆင်းရဲအပူတွေရင်ဆိုင်ရဘယ်လိုလဲသာသမီတွေနဲ့လာကူကြမလာလို့မျောကြည့်လိုက်တော့ဘူးမှမကူနိုင်ပါဘူးတဲ့ကြနောက်ဆုံးတော့ကိုယ့်ဟာကိုယ်ပဲကဲကြရမှာကဲတော့လေမိမလမ်းမှတိမှာပဲမိမလမ်းမှကဲနိုင်မှာပေါ့ဗျာလောကလောကမှာမိမမလမ်းမှမှကဲကြရတယ်တွေ့တယ်မလားဗျာစင်ကြီးပါကွာအရက်ပတ်ောက်ပါတော့မယ်ဘာလို့ဒါရှည်ဖြောက်တဲ့အလုပ်ပဲလေတိုးတော့နီးရမှာပန်တော့ပိုးဆိုးသွားတယ်လေစိတ်ရှုပ်ပါကွာအစိတ်ပဲတောက်တက်သိလိုက်ပါတော့မယ်အမှန်တော့ကိုယ့်ကိုကယ်တာပဲကြ။ရှင်ရည်ရအပူတွေမခံနိုင်တော့လွတ်သွားမယ်ထင်ပြီးတော့မှမိမလမ်းမှမသိတော့ရမ်းကြလဲတော့အပူဆိုးရောပေါ့ဗျာ။မိမလမ်းမှမဟုတ်တာရင်တော့ကယ်လိုက်တာဘို့ဗျာ။ဒါကြောင့်အမြတ်စွာဘုရားကမိမလမ်းမှကယ်နိုင်ဖို့ဆိုပြီးတော့ကိုယ့်ဟာကိုကယ်ပုံကယ်နည်းတွေကိုယ့်ဟာကိုဒီလားနဲ့ကယ်ကြပါကိုယ့်ဟာကိုသမာဓိနဲ့ကယ်ကြပါကိုယ်ဟာကိုယ်ဝိပဿနာနဲ့ကယ်ကြပါဒီတိခါသုံးပါးစွာအများဖြင့်မဉ္ဇဉ်ပုံညာရောက်တဲ့အချိန်ဖြင့်မြင်ပြီးတော့ကျူးစားပေးကြပါကိုယ့်ဟာကိုယ်ပဲကယ်ရမှာပါတကယ်ရေတကယ်ဘေးတွင်ကယ်တင်မိသူမရှိမှု၍အပူကင်းလို့ကိုယ်ကိုယ်ကိုယ်တာကယ်ဖို့ရာမြတ်စွာဘုရားပေါ်လာသည်အားရမြတ်စွာဘုရားပူဇော်နေကြတာရธรรมะကိုလက်တွေ့ကျင့်သုံးကြတာလည်းတရားကိုပူဇော်နေတာပါပဲဗျာဒါလေးလိုက်ဆိုကြမယ်များစွာဒုက္ခရှိနေကြ၍ဒုက္ခအမှန်လွတ်ဖို့ရန်လမ်းညွန်ဗုဒ္ဓပေါ်လာတည်ဖြစ်ခြင်းသမျှမဖြစ်ရပဲလွဲရမြဲမို့ဖြစ်ခြင်းသမျှမဖြစ်ရပဲလွဲရမြဲဖို့ဖြစ်ဖို့ဧကံအကြောင်းမှန်လမ်းညွန်ဗုဒ္ဓပေါ်လာသည်တကယ်အရေးတကယ်ဖြစ်တွင်ကဲတင်မိသူမရှိမူ၍အပူကင်းလို့ကိုကိုကိုသာကဲဖို့ရာမြတ်စွာဘုရားပေါ်လာသည်မြတ်စွာဒုက္ခရှိနေကြ၍ဒုက္ခအမှန်လွတ်ဖို့ရန်လမ်းညွန်ဘုရားပေါ်လာသည်ဖြစ်ခြင်းသမျှမဖြစ်ရပဲလွဲရမြဲမို့ဖြစ်ဖို့ဧကံအကြောင်းမှန်လမ်းညွန်ဗုဒ္ဓပေါ်လာသည်တကယ်အရေးတကယ်ဘေးတွင်ကဲတင်မိသူမရှိမူ၍အပူကင်းလို့ကိုကိုကိုသာခေဖို့ရာမြတ်စွာဘုရားပေါ်လာသည်ဒါကြောင့်မြတ်စွာဘုရားလမ်းညွန်ပေးထားတဲ့ဓမ္မလမ်းကြောင်းပေါ်မှာရောက်ရှိခွင့်ရနိုင်ကြတာဖြစ်တဲ့ကြောင့်မလို့ဘဝအမြင့်တဲ့ကိုသိတော်လေးမှာလမ်းကြောင်းလေးရှင်းရှင်းလေးတွေ့ရတော်လေးမှာဥစ္စာပြုလုပ်အားထုတ်ပေးကြရမှာပေါ့ဗျာအချိန်ကိုစားရတရားအချိန်ကိုကာလပါဠိလိုကာလလို့ခေါ်ပါတယ်
กาลสระอัสสัมมะเปตตวานิตัตเตจังเลยกาลอเชิงตะเกตวาดาก็တော့อเชิงตวาดาบ่ဟုတ်ပါอเชิงเลยไม่ရှိပါอเชิงที่ประสัตก็ပြောเนี่ยปัญญาญาตาဖြစ်ပါတယ်อเชิงอยู่เยတော့ละโนโทปยาจะไม่ရှိပါนาญาแลอเชิงบ่ဟုတ်ပါอเชิงว่าใต้ตาเนี่ยกริยาตาဖြစ်ပါတယ်အချင်းဟာလည်းညှို့ထိုးပြချင်ရှိပါပြည့်ညတ်တတ်တာဖြစ်ပါလေဒါဖြင့်အချင်းပြောင်းတာမဟုတ်တော့ဘာပြောင်းတာတကယ်ပင်ရင်းကယုံနာပါယုံနာပြောင်းနေတာပါယုံနာဒီအစမရှိတဲ့တန်တရားကားတဲ့ချိန်ကြီးမှရက်ခဲရတယ်မရှိပါဘူးအစမဖြစ်တဲ့ကြောင့်လည်းပြောင်းလာခဲ့တာဘာလို့ပြောင်းလဲမခိုင်မြဲလို့ပေါ့ဘာလို့မခိုင်မြဲတော့အနှစ်မပါလို့ပေါ့အမာခံနေမပါလို့ပေါ့စတိတိထဲထားတာဘာမှမရှိလို့ပေါ့အဲ့ဒီယုံနာခန္ဓာလေးအစမပြတ်ဖြစ်ဖြစ်ပြောင်းလဲနေကြတာဒါကိုအချင်းလို့ခေါ်တာဒါဆိုရင်အချင်းစွာဘာလဲလို့မေးရင်ယုံနာခန္ဓာလေးရဲ့အစမပြတ်ဖြစ်ဖြစ်ပြောင်းလဲနေတဲ့ယုံနာခန္ဓာလေးရဲ့အမြန်နှုံးကိုအချင်းလို့ခေါ်တာပါအစမပြတ်ဖြစ်ပြပြောင်းလဲနေတဲ့ယုံနံခန္ဓာရဲ့အမြန်နှုံးကိုအချိန်လို့ခေါ်တာပါတကယ်အချိန်ရဲ့ပင်ရင်းကယုံနံပါအစမပြတ်ပြောင်းနေကြတာကိုကအိပ်ပြီမဲ့သူကအိပ်တာမဟုတ်ပါဘူးကိုကနားပြီမဲ့သူတို့နားတာမဟုတ်ပါဘူးဒါကြောင့်အချင်းစွာမြဲတမ်းရှိနေတဲ့အရာရှိဆိုတာကစကားအနေနဲ့ရှိတာအချင်းရဲ့အကြောင်းရင်းဖြစ်တဲ့ယုံနံခန္ဓာတည်းရှိနေတော့ပြင်းရဖြစ်တဲ့ယုံနံကလည်းဉာဏ်ရှိမှာပဲအိမ်နေလည်းရှိမှာပဲအေးရကဖြတ်ခနဲ့တည်ရင်တို့ရင်ဓာတ်ကြီးလေးကြည့်လိုက်ရသေးတယ်လူအိတ်လိုသာဓာတ်ရအိတ်လိုရှိဓာတ်ကြီးပဲကြည့်လို့ရတော့မလဲဗျာတည်ရင်တို့ဖြတ်ခနဲ့လို့လာတယ်ကြပြောက်ရဓာတ်ကြီးလေးကောက်ကြည့်လိုက်ရတယ်ဓာတ်ကြီးမရတော့အမှန်တော့နိုင်ရတံပပေးတတ်တဲ့နိုင်ရဆိုရင်တံမကုံရပါပဲတကယ်နိုင်ရဆိုတကယ်ကုံရင်ရပါပဲအချင်းကတော့မရပါဘူးဗျာနိုင်ရအချင်းကမဟုတ်ပဲနဲ့သူကအချင်းတိုက်တာတဲ့ကိရိယာပဲဗျာဒါကြောင့်အဆက်မပြတ်တကယ်ပြောင်းနေတာကအချင်းမဟုတ်ပါဘူးယုံနံနေပါတခါအမြဲတမ်းယုတ်အပ်တဲ့နာအသက်အသက်ကိုတစားနေတယ်နှိမ့်ဆက်နေတယ်ဖြည့်ဆည်းနေတယ်ဝါစားနေတယ်နှုတ်ယူနေတယ်ဒီဘုရားနေရမယ့်အချိန်ဒီတစားတစားကုန်ကုန်သွားနှုတ်ယူနေတဲ့သောကြောင့်စားနေတဲ့သောကြောင့်အချိန်လို့ခေါ်ပါတယ်အရှင်ကသူကနေကိုယ်စားနေတာပါဒီဘုရားမှာနေရမယ့်အချိန်ဒီတစားတစားယော့ယော့သွားကုန်ကုန်သွားအမြဲတမ်းနှုတ်နှုတ်ယူတတ်တယ်အမြဲတမ်းစားစားပြည့်နေတတ်တယ်အဲ့ဒါကြောင့်မလို့အချိန်သူကကိုယ်ကိုစားတာကိုပြောတာပါအချိန်ကကိုယ်ကိုစားနေတာအဲ့လိုစားစားပြည့်နေတတ်တဲ့ကြောင့်လည်းကာလအချိန်လို့ခေါ်တယ်တကယ်ကြတော့နှုတ်ယူတတ်တဲ့အရာကအချိန်မဟုတ်ပါယောနံခန္ဓာတွေအစမပြတ်ဖြစ်ဖြစ်ပြောင်းလဲငင်းစေရင်နဲ့ပြောင်းလဲနေကြတာအဲ့လိုငင်းဆက်နေကြတာဟုတ်ပဲလှုပ်ယူနေကြတယ်အရှင်နေဆက်တို့ကုန်းကုန်နေကြတယ်လို့ပြောတာပါဒီလေလှုပ်တာကတော့လုံနာနေဖြစ်ဖြစ်ပြောင်းလဲရင်နဲ့ငင်းဆက်နေတာပါခန္ဓာရဲ့ဒုက္ခသဘောအရာပါနောက်တစ်ခုကရေတွက်အရေတွက်ထိုက်တဲ့ကြောင့်လဲအချိန်ခေါ်တယ်ရည်တွေ့ကြောင်းဖြစ်တဲ့ကြောင့်လည်းအချင်းလို့ခေါ်တယ်။ရည်တွေ့အရည်တွေ့ထိုက်တာကအချင်းကိုအာယုံပြုပြီးတော့တစ်စက္ကန့်ကိုပြီးကုန်သွားပြန်ပြီ၊တစ်မိနစ်ကုန်သွားပြန်ပြီ၊အာတနာယီပါညာနဲ့အချင်းကိုအာယုံပြုပြီးရည်တွေ့ရတာဖြစ်တော့လေ၊ဖြစ်လို့လေကာလ။ရည်တွေ့ကြောင်းတပ်ပတ်တက်ရှိအရာဝတ္ထုတစ်ခုခုပေါ့အချင်းနဲ့တိုင်းတာပြီးရည်တွေ့ခြင်းရဲ့အကြောင်းရည်တွေ့ကြောင်းပါဒီကလေးကဆယ်နှစ်ရှိပြီအသက်ဆယ်နှစ်ရှိပါပြီဒီသမီးလေးကခုနှစ်နှစ်ရှိပါပြီအရှင်နှစ်တိုင်းတာပြောတာပါဒီသက်ပင်ကြီးကနှစ်ပေါင်း60ရှိပါပြီအရှင်နှစ်တိုင်းတာပြောတာပါ
ီအဆောက်အဦကြီးကညပေါင်း50ရှိပါပြီစသည်ဖြင့်အရှင်တဲ့တန်းတားပြီးတော့သမတ်တက်ရှိတယ်ပေါ့ပြောရတာဖြစ်တဲ့ကြောင့်ရေအတွက်ကြောင်းဖြစ်လို့လေကာလအချိန်တကယ်တကယ်ရေအတွက်ဆရာကကောင်းမွန်စွာကျင့်သုံးတဲ့တရားသာဖြစ်တယ်သူဘုရားမှာတကယ်ရေအတွက်ဆရာတရားဝင်ရေအတွက်ဆရာကတရားတစ်မျိုးတည်းသာဖြစ်တယ်ကျန်တဲ့အရာတွေကဘာကိုပဲရေအတွက်တည်းပြောပြောအဲ့စရင်ရေးနေတာပဲဖြစ်တယ်အဲ့စရင်သမတ်စရင်တွေပြနေတယ်အဲ့စရင်သက်ရှိစည်ရင်တွေပြနေတယ်အဲစည်ရင်အိရှင်စည်ရင်ကတရားတဲ့ကောင်းမှုစတဲ့တရားကအိရှင်တကယ်ရွတ်ထွက်တဲ့အရာကကောင်းမှုစွာကျင့်သုံးလို့ရတဲ့ဒါနသီလသမာဓိဝိပဿနာအဲဒီကောင်းမှုစွာအများသာတကယ်ရွတ်ရမယ်လူဘဝရဲ့တရားဝင်ကဏ္ဍများဖြစ်တယ်အဲဒီမှာနှုတ်နှုတ်ယူတတ်တယ်စားစားနေတတ်တယ်ဒါကြောင့်အချိန်ဆိုအချိန်ကစားတာတရားကအချိန်ကိုစားမြတ်တရားအချိန်ကစားတော့ကောင်းကွန်ခံနေရင်ခုနပြောသူတရားပျောက်သွားမယ်တရားတွေမြုပ်သွားမယ်အချိန်ကိုကိုကပြန်စားနိုင်မှလားအချိန်စားတော့ကိုကကောင်းကွန်မခံပဲကိုယ်ကပြန်စားနိုင်အောင်လုပ်မှသာကိုဟာကိုကဲတင်ရရောက်မယ်တရားကျင့်သုံးရရောက်မယ်ဒုက္ခကိရိတာအပေါ်မှာအရှင်အဝါဩဇာအာနာပါဝါအလွန်ကြီးမားတဲ့တရားဆောင်အရာအောင်ယူနိုင်တယ်ဆိုမှသူရဲ့အရေးအတွက်တည်းတရားဝင်အရေးအတွက်ပါဒီနေ့ဈေးရောက်တာဘယ်လောက်ညက်လဲဗျာအဲကာလပေါက်ဈေးရတော့ဒီနေ့ဆုံးသိမ့်တော့မြတ်ပါတယ်ဓမ္မပေါ့စီကတော့ရောင်းရင်းရင်းနေလည်းပဲဒါနတိလဘာဝနာခမောစွာအာရီတပါးရေရအောင်ယူပါတယ်ဒီသုံးသိမ့်ဟာလည်းအမှန်တော့ကုသိုလ်ဖြစ်ပါကိုတုံးမယ်ဆိုတိလသမารိဝိပါဒနာပေါအောင်တုံးမယ်မေတ္တာစုကျွေးမယ်သဒ္ဒနာတိလဘာဝနာပေါဝင်အောင်ကျွေးမယ်ပေတင်သူပေးရင်ဒါနတိလဘာဝနာပေါဝင်အောင်ကျွေးမယ်ဗိုက်ဆံရည်တာတော့တော့ကကုသိုလ်လေးနဲ့တွဲရည်တာဗျကိုယ်တော်လေးနဲ့တွေ့ရတာဟဲ့ပိုက်စာလေးနေမအိမ်ရောက်လာတဲ့ဆိုပေမဲ့နေရဘုံဆိုင်နာမည်မပြောက်သေးဘူးနော်ဘုံဆိုင်ရန်သူမျိုးကားပါနဲ့ဆက်ဆံတယ်ဟဲ့ရန်သူမျိုးကားပါလက်ထက်ကိုအချင်းမွေးရောက်သွားနိုင်တယ်ကွရောက်သွားရင်လည်းကွအနိစ္စရှိုံပေါ့ကွအနတ္တရှိုံပေါ့ကွပိုက်စာလက်ခံကလေးကတရားအတိကလေးနဲ့လက်ခံတာရအဲ့လိုလေးတကယ်ရွတ်เสียအရှိကကောင်းဖို့တရားပါဒါကြောင့်အချိန်ကကိုယ့်ကိုအမြဲစားနေပါလေကိုကအချိန်ကိုပြန်စားပါပြန်စားဆိုတာအချိန်ဆိုတဲ့နေရာမှာဒုက္ခခံရမယ်အချိန်ကိလေသာနှိမ့်ဆက်ခံလို့ပူလောင်ရမယ်အချိန်ဒီအချိန်ကဒီဆင်းရဲရမယ့်အချင်းပူလောင်ရမယ့်အချင်းကသံတရားဖြင့်မျောကြည့်လိုက်မယ်ဆိုရင်တော့ဒုက္ခခံရမယ့်အချင်းနဲ့အများကြီးပဲကိလေသာကြောင့်စိတ်မထိန်းချလို့မဟုတ်တာလုပ်မိလို့အပယ်ဆင်းရရင်အပယ်ဒုက္ခကလည်းလောက်ကြောင်ခံရမှာမလဲမသိဒုက္ခပမာဏဘလောက်ကြီးမှာမလဲမသိမှတ်လို့မရတော့အများကြီးလာကြပဲအဲ့ဒီဒုက္ခကိုဘသူပေးတာလဲကိလေသာပေးတာအဲ့ဒီကိလေသာကိုတတိကနိုင်တယ်တူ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 ပြောလိုက်တော့ဒါပဲဗျကဲကွာဒီအဆိုးတွေအားလုံးကိလေသာကကြိုးကန်ထားတာကွာဒီကြိုးကိုဖြုတ်ဖို့တတိကနိုင်တကွာတတိများများကန်ထားလိုက်ရင်အချင်းကိုနိုင်အောင်စားနိုင်ပါပဲအချင်းကိုကစားနိုင်ရင်စားအာရီကိုမှရမှာတေးကြပေါ့ပဲဗျာအမှန်တော့တတိယအများနဲ့ဂိုင်းထားရမှာဗျာအချင်းတဲ့အချင်းနဲ့မှတတိကိုမလွတ်တမ်းဂိုင်းထားရထမင်းစားလဲတတိထားစားထမင်းချက်လဲတတိထားချက်လမ်းသွားလဲတတိထားသွားရုံအလိုလိုရင်တတိထားလောက်ပြင်ရှင်မကလေးထင်းရင်တတိထားထဲနေမကောင်းရင်တတိလေးကတ်ထားဘယ်ဟာပဲဖြစ်ဖြစ်အဆက်မပြတ်တတိဂိုင်းထားမှ
အချိန်ကိုကိုယ်ကစားနိုင်မှာပေါ့ဗျာတတိလွတ်တန်းတတိလွတ်တန်းအချိန်ကကိုယ်စားသွားတယ်စားတိုင်းစားတဲ့ဒုက္ခခံရမဲ့အချိန်သာတိုးလာတယ်ကိတ္တာပူလောင်ခံရမဲ့အပူချိန်ကတာတိုးလာတတ်တယ်တတိလွတ်တန်းဒုက္ခအချိန်တိုးတယ်တတိလွတ်တန်းကိတ္တာအပူအချိန်တွေတိုးတယ်တတိပေါ်လာတာနဲ့ညာပွင့်ပြီးတော့ဒုက္ခအချိန်တွေကိုကိုယ်ကစားနိုင်တယ်ကိလေသာအခြေတို့ကိုယ်ကစားနိုင်တယ်အခြေကလူကိုစားတဲ့တတဝါတွေကိုစားတဲ့ဆိုအယုဒီအသားတွေကိုဝါစားတာပြောတာမဟုတ်ပါငါးမျိုးစားတယ်ကျမ်းမာနုပြောအခြေကိုဝါမျိုးစားတဲ့အခြေတွေအခြေကစားတာဘုရားဟောတဲ့ကိစ္စနာစကားလေးရှိတယ်လေကာလကတတိဘူတာနိသဗ္ဗနေဝသဟတနာအချိန်ဆိုတာသတ္တဝါအလုံးကိုစားပါစေဘယ်သူမှမရှောင်ပါဘူးသတ္တဝါတွေကိုသာစားတာမဟုတ်ဘူးအချိန်ကကိုယ့်ဟာကိုယ်လည်းပြန်စားတာပဲသဟတနာကိုယ့်ဟာကိုယ်လည်းပြန်စားတာပဲဟုတ်တယ်အခုရှိနေတဲ့အချိန်ဟာတော့မရှိတော့ဘူးအခုရောက်နေတဲ့အချိန်ဒီတော့မကြောက်ရင်ကုန်သွားမယ်ဒီမိနစ်မှာဖြစ်တဲ့အချိန်နဲ့တောင်းမိနစ်မရောက်တော့ဘူးဒီနိုင်မှာဖြစ်တဲ့အချိန်ကတောင်းနိုင်မရောက်ဘူးသူကိုယ်တိုင်လည်းပဲကုန်းကုန်းသွားစပစ်ပါလေသတ္တဝါတွေကိုလည်းစားပါလေစားတာက၅မျိုးစားတာပါကျမ်းမာနုပြောအစင်ကို၅မျိုးစားတဲ့အချိန်တွေကျမ်းမာကြီးကိုလည်းစားသွားတယ်တစားစားကျမ်းမာကြီးတွေညံ့လာအောင်ချူချားလာအောင်ရုပ်လျော့လာအောင်အဲ့လိုဒီစားစားဆားဆားသွားပါလေဒီလေးစားတာတော့ယုံနာခန္ဓာကသူ့ဟာသူညှင်းဆဲနေတာပါတဲ့စကားပြောဖြစ်အောင်လို့အချင်းလို့ပြောလိုက်တာပါလုတ်ပြိုတဲ့အရွယ်ကလေးတစားတစားရုပ်လျော့သွားအောင်စားနေပါလေဒါလည်းတကယ်တော့အချင်းကစားတယ်လို့သာပြောတာယုံနာခန္ဓာတွေကသူ့ဟာသူပဲရင်ဆဲပြီးတော့ဖြိုးဖြိုးချသွားကြတာပါအချင်းတို့ကစကားပြောပြအောင်လို့ပြောလိုက်တာပါအဆင်းကြီးလို့ကောင်းတဲ့ရုပ်အဆင်းလေးတွေစားရုပ်လျော်သွားအောင်လေစားပြစ်နေပါတယ်အချင်းကစားပြစ်နေပါတယ်အချင်းနဲ့ထက်တူအဆင်းလေးတွေရော့ရော့သွားပါတယ်ပတိမတာလေးတွေရော့ရော့သွားတယ်ပတိထဝိပဿနာဉာဏ်နဲ့ကြီးမှာပဲတိတိသာသာလေးတွေသိခွင့်ရတာဟောအမှတ်တမဲ့ကြီးတယ်ဟောဘာမှမသိပါဘူးဗျမသိမသာမတကယ်မသိမသာပါအရှင်းကိုလည်းစားစားသွားနေပါလေဇမ္မာနုပြောအရှင်းကိုဝါမျိုးစားတဲ့အချိန်တွေအသက်ခွန်အားကုန်၍သွားရန်ဝါစားပြန်အမှန်သိအောင်ကြိုးစားလေအသက်ကိုလည်းစားစားသွားတယ်ဟုတ်တယ်ဒီမိနစ်ကုန်သွားရင်ဒီဘဝနေရမယ့်အချိန်ဒီမိနစ်ရောသွားပြီတနာကြီးကုန်သွားရင်ဒီဘဝနေရမယ့်အချိန်တနာကြီးကုန်သွားပြီတရက်ကုန်သွားတာနဲ့ဒီဘဝမှာနေရမယ့်အချိန်တရက်ကုန်သွားပြီနောက်ပြန်ပြတ်လို့မရဘူးအကုန်ကြီးပဲပြရကြတယ်အချိန်ကအသက်အပိုင်းချားဟုတ်တဲ့တစားစားသွားပါတယ်ဒီဘဝနေရမယ့်အချိန်ဒီတိုးတိုးမလာပဲရော့ရော့သာသွားတယ်စားစားသွားတော့ခွန်အားအကောင်းတဲ့ခွန်အားတွေကိုလည်းတစားတစားရော့ရော့သွားအချင်းကပဲစားသွားပါတယ်အချင်းကစားတာကပြောလို့နားလည်အောင်လို့အလုပ်ဖြစ်အောင်လို့စကားပြောဖြစ်အောင်လို့ပြောတာတကယ်တော့ရုပ်နာခန္ဓာတွေတို့အားသူရင်းစဲရင်းနဲ့ဖြစ်ပြပြောင်းလဲပြီးတော့သွားနေကြတာပါအဲ့ရောက်ကျမ်းမာနုပြောအရှင်ကိုဝါမျိုးစားတဲ့အချိန်တွေအသက်ခွန်အားကုန်ရသွားရန်ဝါစားပြန်အမှန်တရားကြိုးစားလေအဲ့ဒါကိုအမှန်တရားအပ္ပမာဒကိုချုံလိုက်တော့တတိညာပေါ့မမေမလျောမပေါ့မဆာစကားလေးလေးခွန်တတိတစ်လုံးလေးကိုပဲမမေမလျောမပေါ့မဆာလို့လေးမျိုးပြောတာပါလို့လည်းပြောလို့ရပါတယ်လေမျိုးဟာတရားလေးမျိုးပါပဲလို့လဲခွဲပြောလို့ရတယ်မမေ့တာကတတိမလျော့တာကဝီရိယ
တတိနေဝရိယအတွက်မှန်းသွားတော့ပူလောင်အောင်လုပ်တဲ့ကိလေသာတွေကျင်သွားတော့အေးသွားလုံနေတဲ့လှုပ်အောင်လုပ်တဲ့ကိလေသာတွေရှင်းသွားတော့ငြိမ်းသွားလုံနေတဲ့စိတ်ငြိမ်းသွားတဲ့ပူလောင်နေတဲ့စိတ်တွေအေးသွားအဲ့ဒါကမပေါ်လွတ်လွတ်မြတ်မြတ်စူးစူးဆိုက်ဆိုက်အာယုံယူနာနာဖြစ်တဲ့အတွက်မပေါ်သမာဓိကိုပြောတာသမာဓိကောင်းတော့ဉာဏ်ပွင့်လာတယ်မဆဆိုတာဉာဏ်ကိုပြောတာဝိပဿနာဉာဏ်အထိဉာဏ်မျိုးကိုပြောတာပါဒါကြောင့်အဲ့ဒီမမေ့မလျော့မပေါ့မဆတရားလေးမျိုးအဲ့ဒါကိုချုံပြောလိုက်တော့အစပြုတဲ့တတိနဲ့အဆုံးပြုတဲ့ဉာဏ်ဉာဏ်ကိုတရားအရာမှာပညာလို့လည်းခေါ်ပါတယ်ပညာကလက်လာသိပုလို့ရတယ်ပညာကိုပြောတာမဟုတ်ပါတတိအရင်ခံတဲ့လက်ကျင်ပွားများလို့ရလာတဲ့အရှင်ဟောပါတဲ့ကျင့်သိပညာမျိုးကိုပြောတာပါအဲ့ဒီပညာဆောင်အားတတိနဲ့ပညာတတိယကိလေသာကိုနိုင်တယ်နိုင်တာကဝရိယနဲ့တွဲပြီးတော့အနိုင်ယူတာပါပညာကဒုက္ခအပေါ်မှာဩဇာညောင်းတယ်ဒုက္ခအပေါ်နိုင်တယ်တရားအချုပ်ကဒါပဲဗျအပ္ပမာဒအချုပ်ကတတိကအဆူဆုံးကိလေသာကိုနိုင်တဲ့ကိလေသာဒုက္ခကိုပါချိုးကင်ထားတာတတိကြောင့်ရတဲ့ပညာကဒုက္ခအပေါ်မှာအနိုင်ယူနိုင်တယ်လွန်မောနိုင်တယ်ဒါကြောင့်မလို့တတိပညာပေါ်လာအောင်ဖော်ထုတ်နိုင်ရင်အချိန်ကိုကိုကပြန်စားနိုင်တယ်ကိလေသာကိုနိုင်တယ်ဆိုရင်ကိလေသာပြင်းတဲ့အချိန်ကိုသူစားနိုင်ပြီလေဒါဆိုရင်ဒုက္ခခံရမယ့်အချိန်ကိုပါစားနိုင်ပြီလေဒုက္ခဆိုတာကလည်းကိလေသာနဲ့ပေါင်းပါတာဆွာတာပါဗျကိလေသာနဲ့ခွာထားတဲ့ဒုက္ခကသိတဲ့ဘောကောင်းပါလေညာအောင်ပါတပည့်ခံပေးပါတယ်ဒုက္ခကကိလေသာနဲ့ပေါင်းတော့ရန်သူကိလေသာနဲ့ခွာထားလိုက်တော့ဒုက္ခကတပည့်ဖြစ်သွားတယ်ကျွန်တော်ခိုင်းပါခင်ဗျာကျွန်တော်ခိုင်းပါခင်ဗျာရှုပါခင်ဗျာရှုပါခင်ဗျာဒုက္ခကအဲ့လိုရဒါရောက်အတက်ခွန်အကွန်ရသွားရန်ဝါစာပြန်အမှန်တိအောင်ကြိုးစားလေကြွားပြန်စားပါအချင်းကိုစားတတိထားစွာအတူပါလေကြွားမြင့်ပေးပါမမေ့တဲ့တတိမလျော့တဲ့ဝိရိယတွက်လိုက်တော့ကိလေသာတွေကိုကင်းသွားအောင်အနိုင်ယူနိုင်ကြပါဒီတော့ကိလေသာကြောင့်ပူလောင်နေရတဲ့ဆေးကအေးသွားတယ်ဗျာကိလေသာကြောင့်ထိမရသိမရဆုံးရှားနေတဲ့ဆရာလည်းငြိမ်းပါရတရားစားတာစားတာကိလေသာကန့်ခွာထိမ့်ချုပ်ဖယ်ရှားတာဟောပဲအချိန်ကိုကိုကပြန်စားနေတာဒါဆိုရင်တန်တရားမှာဒုက္ခခံရမယ့်အချိန်လို့လည်းအများကြီးစားပြလိုက်ကြလေဒီမှာကိလေသာကိုနှောင်စားနေတဲ့အတွက်ကဲဘဝတစ်ထောင်လောက်ဟောနာဒီဒုက္ခခံရမှာဘဝ900လောက်လျော့သွားနည်းလို့လားဓမ္မစာအကအချင်းကသိကြည့်သွားတယ်။ဒါကြောင့်အချင်းကိုစားတတိထားစွာအတူပါလေ။အဲတတိထားပြီးတော့အချင်းကိုစားပေးပါ။အချင်းကိုနဲ့အောင်ကိုကတတိကြီးကြီးထားပြီးတော့စားပေးပါ။စရင်တောင်းပါအချင်းမှာစွန့်ခွာသွားရပြီ။အချင်းကသူတရားဟုတ်တယ်နှခအခွင့်အရေးမပေးပါဘူးဗျတခါပဲအခွင့်အရေးပေးပါတယ်အချင်းတခုကနှခမလာပါဘူးဗျအချင်းနဲ့အချင်းနဲ့ကတခုစီးကြည့်တာဖြစ်ပါတယ်ဗျအရင်အချင်းကအခုမရှိပါဘူးဗျအခုအချင်းကလည်းနောက်ရှိမှမဟုတ်ပါဘူးဗျအချင်းတခုကလူတရားဟုတ်တယ်တခါပဲအခွင့်အရေးပေးပါတယ်ပြီးတော့အချင်းဆိုတာကလူတန်းလူတန်းအညီအမျှရအောင်ဝေဖန်ပေးပါတယ်မရသူမရှိအောင်ဘာသူမှမလည်းမပူရပါဘူးတုံးတူပါပဲအကျိုးရှိပြီမတုံးတူတွေပါတော့အကျိုးမရှိပဲနဲ့အချင်းစားတာခံလိုက်ရပါတယ်အချင်းစားတဲ့အောက်မှာဆင်းရဲပူလောင်တာနဲ့အရှုံးပေးရပါတယ်အဲအောင်ဆင်းရဲတောင်းတာအချိန်မှစွန့်ခွာသွားကြပြီအချင်းတခုရောက်လာတယ်ရောက်လာတယ်ဆင်းရဲတောင်းတယ်ကဲကျွန်တော်အချင်းတမင်းနဲ့ပေးပါမယ်ခင်ဗျာရောက်လာပါလိမ့်မယ်ရောက်လာပါတယ်ခင်ဗျာဒီတမင်းနဲ့အတွင်းမှာကိုယ့်ကိုအာမခံတာဝန်ယူနေတဲ့ကုသိုလ်ကောင်းမှုဘလောက်ရနိုင်တယ်လဲဆိုတာက
ကိုယ့်အပေါ်စမ်းကြည့်ပါခင်ဗျာစူးစမ်းကြည့်ပါခင်ဗျာဒီမိနစ်ကဘာမှမကြောက်ဘူးလေဒီမိနစ်ပြီးပါပြီခင်ဗျာကဲဒါနသီလသမာဓိဝိပဿနာကုသိုလ်တွေထဲကဘယ်ကုသိုလ်များရလိုက်ပါတယ်ခင်ဗျာဟဲ့ဒီတမိနစ်ထဲပါရမှာလေဟဲ့မတုံးတက်တော့မတုံးဖြစ်တော့တမိနစ်ထဲဆိုပြီးလဲတယ်ဆိုပြီးတော့မလုံလိုက်တော့ဘူးယာဘာမှမရတော့လက်အဲ့တော့အချင်းကတရားသဘောနဲ့သက္ကနာလေးထိုးလာတယ်လေကောင်းပြီခင်ဗျာဒီတမိနစ်အတွင်းမှာဘလောက်အိုသွားတယ်ဆိုတာလေးတိုင်းတာကြည့်ရအောင်ပါခင်ဗျာဟာတမိနစ်ခင်ဗျာအိုသွားပြီခင်ဗျာဒီတမိနစ်အတွင်းမှာအပူချင်းဒီဂရီဘလောက်တက်သွားတယ်တိုင်းတာကြည့်ရအောင်ပါခင်ဗျာဟဲကိလေသာအပူဒီဂရီအများကြီးတက်သွားတယ်တတိလွတ်သွားတဲ့အတွက်ကြောင့်မလို့ကိလေသာအပူရှင်လည်းတိုးသွားတယ်ဒုက္ခတွေလည်းတိုးသွားတယ်အိုဓာတ်လည်းတိုးသွားပြီအများကြီးတိုးသွားပြီတမိနစ်တည်းရှိတယ်နော်ဒီလိုအရှင်တို့ကတဏှာကြီးဆိုစဉ်းစားကြည့်စမ်းပင်လူသားစဉ်းစားကြည့်ကိလေသာတွေဘယ်လောက်တိုးလာမလဲဒုက္ခတွေဘယ်လောက်တိုးလာမလဲတရေဆိုတွေ့ကျင်တော့တင်လူသားဒီတည်းရဲ့အတွင်းမှာဒီလိုយិតាသွားနေလေဆိုရင်တော့ဒုက္ခတွေဘယ်လောက်တိုးလာမလဲကိလေသာတွေနောက်ထပ်ဘယ်လောက်တိုးလာမလဲနောက်တော့ကြိုးကပ်ပြီးတော့အပယ်ကိုပြန်ပြီးရှိုးရဆင်းရအောင်ပါတင်လို့သားဘောတော်တော်မလုံးနဲ့တော့စသည်ဖြင့်ပေါ့ဗျာအဲရောက်စရင်တောင်းကအချိန်မှဆွန့်ခွာသွားကြပြီစရင်တောင်းတောင်းပြီးတော့သူကတော့ဆွန့်ခွာသွားပါလေကတ္တထားတဲ့အချင်းစီဘယ်ရောက်ရသလဲဆိုစစ်ဆေးကြည့်ပါလေ။ရောက်ရသလဲခင်ဗျာဒီတမိနစ်အတွင်းမှာဘာမှမရပါဘူးတမိနစ်တည်းပါရနေတယ်။ဘာမှရအောင်မလုပ်နိုင်ပါဘူးနည်းနည်းလေးအရှင်ကအရှင်နဲ့လို့ပဲသူမတုံးလိုက်တော့ဘူးဆိုတော့ကြိုက်တာပြင်းခင်ဗျာကိလေသာနဲ့ဒုက္ခဒီတမိနစ်အတွင်းမှာဘယ်လောက်တက်လာတယ်စိုက်ကြည့်အောင်ပါခင်ဗျာကြည့်တော့ပါ။အမလေးအများကြီးပါလားဟဲ့အများကြီးပါလားဟဲ့ဟာတမိနဲ့တမိနဲ့မကိလေသာအပူရှင်တွေကလည်းအလုံးအယံတွေအများကြီးပါလားဟေးဟေးဒီအတွင်းမှာဥဒေဒုက္ခတွေဒုက္ခတွေကလည်းအများကြီးပါလားတိုးတိုးလာလိုက်တာတိုင်းကြည့်တာရဒါရအပူတိုးကဥရဲ့လာနဲ့နာတတ်ကြပြီတတိလွတ်တိုင်းတတိလွတ်တိုင်းဒုက္ခကိလေသာကိုယ့်ဘောတက်နေတာခံရတယ်အချင်းစားတဲ့အချင်းစားတဲ့နဲ့တကယ်တော့ဒုက္ခကိလေသာကိုယ့်အပေါ်တန်နှင်းခံရတာပြောတာဒုက္ခတွေတန်နှင်းသွားကြတယ်ကိလေသာတွေတန်နှင်းသွားကြတယ်သံတရားမှာလည်းဒုက္ခအချင်းတွေနောက်ထပ်တိုးလာတယ်ကိလေသာအချင်းတွေအပူချင်းတွေနောက်ထပ်တိုးလာတယ်အပူတိုးလာလို့ကိလေသာပြောတာအပူတိုးလာဥရဲ့လားအပူတိုးကဥရဲ့လားမေတ္တာတတ်ကြပြီအဆုံးကြီးဖြစ်နေတဲ့အတွက်ဟဲ့ခန္ဓာနဲ့တွေ့ရတာဘာမှလဲတွေ့ရကြမနှပ်ပါလားရဲ့ဒီကိတ္တသားလေးမှနင်းတော့မပေးနိုင်ဘူးရှော့မပေးနိုင်ဘူးတော့နင်းညံ့လိုက်တာညံ့တာကိုယ်ကညံ့တာပါဟဲ့ခန္ဓာရင်းနဲ့တွေ့ရတာတွေ့ရကြမနှပ်ပါလားရဲ့ကိုယ်ရဲ့အရှင်ကိုယ်ရဲ့အရှင်ဒီလည်းတက်သွားပါဘောလားဒီခန္ဓာကြီးတမိနဲ့တမိနဲ့ဆိုဇရာမီလောင်းလောင်သွားတာအများကြီးပါလားဟေးအားငယ်စရာကြီးတွေပေါ်လာမယ်တဲ့အရှုံးကြီးပဲအပူတိုးကဥရဲ့လာနဲ့နာတတ်ကြပြီဆုံးဆုံးနေတာပဲတတိရှိထားပညာပွားတော်အစာချင်းပြိုင်ကိုကနိုင်ကြံ့ခိုင်အေးမြပြီခုနအပမာဒပြောတာပါတတိရှိထားပညာပွားတော်ဆိုတာကမမေးမလျော့မပေါ်မဆာအစဖြစ်တဲ့တတိအဆုံးဖြစ်တဲ့ဉာဏ်ကိုတဲ့ပညာအဲ့ဒါပြောတာတတိရဲ့ပညာရဲ့တတိရှိထားပညာပွားတော်တတိယကိတ္တောနဲ့ပညာကဒုက္ခဘောဩဇာညောင်းနေလုံးပေါ်နိုင်တဲ့အစာချင်းပြိုင်ကိုကနိုင်ကဲအစာချင်းပြိုင်ကြတာပေါ့ကွာတတိကောင်းတော်ပညာလည်းပေါ်ရပေါ်လာလို့တော့ဗျာအချိန်လေးကိုစာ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 သွားနိုင်တယ်အချင်းစားတလို့ကိလေသာတွေကိုပဲစားနိုင်သွားတယ်ကိလေသာစားနိုင်ရင်ကိလေသာကကြိုးကန်ထားတဲ့ဒုက္ခတွေလည်းရောရောသွားကြမယ်တရားစွာအားတစ်ခါပြုလုပ်လို့ပြီးတိုင်းပြီးတိုင်း
မိနစ်ပန်းလေးတွေမိနစ်ပန်းလေးတွေပြုတ်လို့လို့ပြီးတိုင်းပြီးတိုင်းဟေးဒုက္ခဟေးကိလေသာနင်တို့ကဘာကြောက်ဖို့လိုသေးတယ်ကွခန္ဓာကြီးဒုက္ခရှိပေမဲ့ဒုက္ခအောက်တော့ခေါင်းကမဝင်ဘူးကွဒုက္ခအပေါ်ညာနဲ့တက်နေမှာကွဟေးကိလေသာပုထုဇဉ်ပြေလို့ကိလေသာမကင်းသေးပေမဲ့ကိလေသာအောက်ခေါင်းကဝင်လိုက်မယ်မတင်နဲ့တော့ကိလေသာဘုံမှာတတိညာနဲ့လောဘအနာယူတက်နေပြီးတော့အောင်ဝဲစင်ပါကွာကိုဟာပဲနာအောင်စားမှာပေါ့ဒါကြောင့်ကိုတို့အဖြစ်များလာကကိုကအချင်းကိုများများစားနိုင်လို့ပါတတိများများထားနိုင်လို့ကိုတို့အရာနဲနေတာက तू ကစားတာကိုကခံနေရလို့ပါကိုကသူ့စားမယ်နဲ့အားကနဲတော့ तू ကကိုစားမှာပေါ့ဗျာ तू စားခံရတော့ဒုက္ခကိလေသာအစိုးရတို့မယ်အယောင်တိရှိထားပညာပွားတော့အစာချင်းပြိုင်ကိုကနိုင်ကြံ့ခိုင်အချမ်းဖေအယောင်ဆရာကြီးကအပမာဒအမြဲတမ်းကြိုက်တော့ပါတဲ့စားနေအောင်အမြဲတမ်းကြိုက်တော့ပါအပမာဒတတိတောင်းဆိုချက်ကအာဘုမလို့တိဖို့လို့ဒီအာမအားလို့ပါလုံးတရားလဲရှုလို့မပြောနဲ့မပြောနဲ့ဒီစကားဒီမပြောနဲ့တဲ့တတိယတတိယမပြောနဲ့ဒါတရားမဝင်တဲ့စကားတွေဒီလိုယရနာရှိတဲ့တိုင်းပြည်သာသနာရှိတဲ့တိုင်းပြည်မင်္ဂလာနယ်မြေမှာဒီစကားတို့ပြောဖို့မလိုဘူးအလုံးရှုပ်တာမဟုတ်ဘူးအတိရှုပ်တာကိလေသာကြောင့်အတိရှုပ်တာမအားဘူးဆိုတယ်မဖြစ်တယ်ဘူးအမှန်တော့မအားတာကအကိုမှအလုံးဟဲ့ဆိုတာမဖြစ်ရမှာမအားတာအကိုကမှအလုံးဟဲ့မအားတာဟာကုသိုလ်အလုံးကြီးပဲဖြစ်အောင်တတိညာနဲ့အရှင်ကိုစားနေအောင်လုပ်ပါဒါရောက်ကိုစားနေလိုက်တာမြတ်ဗုဒ္ဓကိုလည်းပူဇော်ရရောက်သူကအမြဲဒီကိုလည်းထုတ်ယူရရောက်ပေါ့ဗျာတရားကိုကျင့်သုံးပြတာလည်းပဲဘုရားကိုပူဇော်နေတာပါပဲဘုရားရှင်ကျေးဇူးကြောင့်သာဒီတရားတွေသိခွင့်ရပါတယ်ကျင့်ကြံချိုးကိုအထုတ်ပုံလေးအလုံးလုံးပုံလေးဒီဥထုံးကြီးဓာတ်ထုံးကြီးသေထုံးကြီးတွေကလည်းဘဝအနှစ်တည်းထုတ်อยู่ပုံဒီစနစ်တည်းကိုနေစဉ်ရှားပွေးဆူဆောင်းတဲ့ပိုက်ဆံပစ္စည်းစီးပွားဥစ္စာတွေတဲကဒါနာတိလဘာဝနာပေါ်အောင်ထုတ်อยู่ပုံဒီစနစ်တွေပိုတဲ့ဒုက္ခတွေကဝိပဿနာထုတ်อยู่ပုံဒီစနစ်တွေနာတဲ့ဒုက္ခတွေကဝိပဿနာထုတ်อยู่ပုံဒီစနစ်တွေအဲ့ဒါတွေသိတာအရှင်ကိုကိုကစားနေတော့ကိုမှစွာအားရမှာပဲအာဘောမလို့တိဖို့လို့ဒီတိဖို့တတိအမြဲကြိုင်ပေးပါဒါကြောင့်မလို့ဆောင်းအားရကြည့်လိုက်ကြတာအများကြီးကြားကြပါရဲ့ဒါလေးလဲလိုက်ဆိုကြမယ်ကျမ်းမာနုပြောအစင်ကိုဝါမျိုးစားတဲ့အချိန်တွေအသက်ခွန်အားပုံရသွားရန်ဝါစာပြန်အပန်တိအောင်ကြိုးစားလေအချိန်ကိုစားတတိထားစွာအပ်တူပါလေစရင်တောင်းကအချိန်မှစွန့်ခွာသွားကြပြီတတိလောကကိုဖက်မှတုံညာရှိတာပေါ်ပြေပေါ်လာပြီတတိလောကကိုဖမတုံညာရှိတာပေါ်လာပြီအပုတ္တကကိုရဲ့လာနိနာထကြပြီတတိရှိထပညာပွားတော်အစာချင်းပြိုင်ကိုကနိုင်ကြံ့ခိုင်အေးချမ်းပေဇမ္မာနုပြောအစင်ကိုဘဝမျိုးစားတဲ့အချိန်တွေအသက်ခွန်အားကုန်ရဲ့သွားရန်ဝါစာပြန်ပါတိအောင်ကြိုးစားလေ
အချိန်ကိုစားတတိထာစာအာတူပါလေသယင်တောင်းပါအချိန်မှာစွန့်ခွာသွားကြပြီတတိလောကကိုယ်ပတ်မတုံညာจิตာပေါ်လာပြီတတိလောကကိုယ်ပတ်မတုံညာပေါ်လာပြီအပုတောကဟိုရဲ့လာနိဒာတတ်ကြပြီတတိရှိတာပညာပွားသောအစာချင်းပြိုင်ဘုရားနိုင်ကြံခိုင်ဤချမ်းပေးအချိန်ကိုစားမြတ်တရားစာအတုတက်ပေဒါရောက်တရားလမ်းချောင်းလေးတွေ့တုံးလေးအမှန်သိတုံးလေးမှာတရားအရာမှာကြီးကျယ်ဆုံးပြီးတော့တတိယလက်ခံပြုပြီးကျိုးစားကြရုံပေါ်ဗျာမလန်းဖော်တဲ့နိဗ္ဗာန်လားဥတော်ဟင်းလင်းပွင့်နေတဲ့သာသနာ့တွေ့တုံးလေးမှာနိဗ္ဗာန်နဲ့ဉာဏ်ချိတ်ဆက်မိအောင်လည်းပဲတတိဉာဏ်ရှိရတာကျိုးစားကြရုံပေါ်ဗျာနိဗ္ဗာန်မရောက်ခင်တန်တရားကြီးတွားရမယ်ဆိုတော့လည်းပဲပညာဆိုတဲ့အင်ဂျင်နီယာပုံဆက်ဆရာကဆောက်လုပ်ရေးလုပ်တဲ့အခါပုံစံအကွက်ချပြသလိုပဲပညာနဲ့ဆုတောင်းအကွက်ချကိုယ်တော်ဆိုတဲ့ဆောက်လုပ်ရေးသမားကဆောက်လုပ်နိုင်အောင်ဒီမှာလမ်းမှာဆောက်လုပ်နိုင်အောင်ပညာနဲ့လမ်းရှင်းလို့လေထူတောင်းပေးရမယ်ပေါ့ဗျာလမ်းရှင်းပေးရမယ်ပေါ့သောက်တော့ပြောက်ကောင်းယူတောင်းပေးနိုင်မှာတော့လောကီကောင်းယူလောက်တော့အတာလေးပါပဲဗျာဒါကြောင့်နိဗ္ဗာန်အထိဥတေယုံပေါ့ဗျာဒါကြောင့်ကတ္တပုံညာတန်ပြုအပ်ပြီးတော့ကောင်းမှုရှိသည်အဖြစ်ကောကတ္တပုံညာတအချင်းဟောစာမြတ်တရားဟုကံမှုတို့ကြောင့်တရားကောင်းကိုပန္တိတဗျာအစရှိဝန်သောပညာရှိသူတော်ကောင်းတို့သည်ဗဒံတံတိမေတ္တနှလုံးအလားဆုံးဖြင့်ရှင်ပြောင်းကြည်သာကောင်းစွာမသွေချီးမွမ်းတော်မူကြလေကုန်သတည်းတဏ္ဍာယီဆိုတော်ရောပေါ်ဗျာအဤတော်လည်းအရှင်ဘုရားမြတ်တရားဆိုတဲ့ဘောဟာသုံးချက်တရားချာနာကြရတဲ့ဓမ္မသဝနာမေလာနေကောင်းမှုဆောင်အမြတ်တရားတွေကြောင့်ဘေးရန်အပုခတ်တဲ့လူညင်းကြပြီးခေါင်းကျိုးချမ်းသာများကြီးပွားတော်တဲ့ပြည့်စုံကြပြည်လင်းကျမ်းကျမ္မာချမ်းချမ်းသာသာအခုစီရဘဝအနှစ်ကိုယ်ပန်အားအစစ်တွေကိုအစိုးရတဲ့မာရုကသာလက်ဦးစီရမယ်လို့တတိဝရိယနဲ့စိတ်ကိုမြင့်တင်ပြီးတော့တရက်ကိုတပတ်တပတ်လောက်တံပိုးထားထားပြီးတော့နေ့စဉ်တိုးပွားလာအောင်ကြိုးစားဖြစ်ခြင်းဆိုဆောင်းအထုံးနာရကြလေအပူပေါ်လာတဲ့လူလောကကြီးထဲမှာတရားဆောင်းအပ်တဲ့ဘဝလုံးဒီငြင်းရင်ကျအေးချမ်းစွာနေနိုင်ကြပြီးစိရခတ်တယ်လွန်ခြင်းရာအတိန်ကတတ်တဲ့နိဗ္ဗာန်မြတ်ကိုလွယ်ကူသောအချင်းလဲမြန်သောအတိညာဖြင့်အရဟတဖို့ပေါ့ဈာမပြည့်ပဲရလွယ်နိုင်ကြပါစေဖုံးတည်း